ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်ပေးနေကြတဲ့ပရိသတ်တော့ရွာလေးမှာဒီလိုဇာရှိတဲ့ဘုန်းကြီးဆိုတာကတမျိုးနယ်တမျိုးနယ်မှာတမျိုးနယ်တမျိုးနယ်မှာအဲ့လိုမျိုးဘကဘုန်းတော်ကြီးကြောင့်ဖွင့်နိုင်တဲ့ကြောင့်ခင်ဗျားတို့မြို့နယ်ပေါင်း360ရှိတယ်မြို့နယ်ပေါင်း360မှာခင်ဗျားတို့သွားကြည့်လိုက်မြန်မာနိုင်ငံမှာတမျိုးနယ်တမျိုးနယ်မှာဘကဘုန်းတော်ကြီးကြောင့်ဖွင့်နိုင်တဲ့မြို့နယ်ဘယ်လိုမြို့နယ်ရှိလဲလို့ဘယ်လိုမြို့နယ်ရှိလဲမရှိဘူးမရှိဘုန်းတော်ကြီးဒီပညာဘာကြောင့်လဲတချို့ကစေနာရှိတယ်ကြာစေနာရှိတယ်ဝါသနာရှိတယ်အနစ်နာမခံနိုင်ဘူးတချို့ကဝါသနာမပါဘူးတချို့ကစေနာမပါဘူးဟိုတချို့ကစာကူမရှိဘူးတချို့ကကိုယ်ပိုင်ဤချင်းမရှိဘူးဒီလိုမျိုးဘုန်းတော်ကြီးတွေကြလားအကြောင်းတိုင်းအကြောင်းထိုင်ဖို့ရာအတွက်ကိုရွာတွေရောမှာမြို့နယ်တစ်ခုမှာအကြောင်းတိုင်းဘုန်းကြီးလည်းဖြစ်ဒီလိုဘကအကြောင်းကိုလည်းဖွင့်နိုင်တဲ့ကြလားတောမြို့နယ်တွေဒီလိုမျိုးဒါဒီလိုမရယာမြို့နယ်လိုဟာမျိုးတွေပေါ့ဗျာမရယာမြို့နယ်ကျွန်တော်တို့စောမြို့နယ်ထီးလင်းမြို့နယ်ကံကောမြို့နယ်ရွှေဘိုမြို့နယ်ဒဇယ်ခင်ဗျားတို့အကုန်လိုက်ကြည့်လိုက်အဲ့ဒီမြို့နယ်တွေမှာဘာကကြောင်ဖွင့်နိုင်နေလဲဘာကကြောင်ဖွင့်နိုင်နေလဲကြောင်နိုင်စရာတော့ဘယ်နှပါရှိလဲဘယ်နှပါရှိလဲလက်ချောင်းချိုးရေလို့ရတယ်လက်ချောင်းချိုးရေလို့ရတယ်ဘာကကြောင်နေအများစုဆိုတာမြို့ပေါ်မှာပဲရှိတယ်မြို့ပေါ်မှာပဲရှိတယ်ကြီးရွာတွေမှာဘာကကြောင်ဖွင့်နိုင်နေစရာတော့ဆိုတာကအမတန်မှဟိုအမတန်မှတကယ်တမ်းပါရမီရှိတဲ့စရာတော်တွေပဲအမတန်ဇာရှိတဲ့စရာတော်တွေပဲလုပ်လို့ရတယ်လောကီရောလောကုတ္တရာရောဆွဲဆောင်ရတဲ့စရာတော်တွေပဲဒီလိုတောမြို့နယ်တွေမှာတောမြို့နယ်တွေမှာမြို့နယ်တွေမှာရှိနေတဲ့ကြီးရွာတွေမှာဘာကကြောင်ဖွင့်နိုင်လားဘာကကြောင်ဖွင့်နိုင်လားဒီလိုမျိုးရရှိတဲ့ဆရာတော်တွေကိုတမင်ရွယ်ချင်းရှိရှိနဲ့တတ်တာဗျာတမင်ရွယ်ချင်းရှိရှိနဲ့တတ်တာကြံတဲ့ကိုတော်တွေကရေးမပါဘူးကရင်တွေရေးမပါဘူးကရင်ခရိယန်တွေအတွက်ရေးမပါဘူးဘာကြောင့်လဲဆိုတော့အဲ့ကိုတော်တွေကသူတို့เจ้าမှာသူတို့နေပြီးရင်အလူလာပြီးရင်လိုက်မယ်အလူလာပြီးရင်လိုက်မယ်ဒီလောက်ပဲရှိတာအတလာအတုပါရှိရင်လိုက်မယ်အဲဒီလောက်ပဲရှိတာဟိုတာရင်နာရီလက်ယုံတာရင်နာရီလက်ယုံဘုံကြီးတွေကဟိုတာရင်နာရီလေးလက်ပြီးရင်သူတို့နေပလဲနန်တဲ့ပလဲနန်တဲ့တွားပြီးရင်နေမဲ့ကိုတော်တွေဆိုတာကအေးမပါဘူး။ဘာကြောင့်လဲ။ဟိုတိုင်ဟိုသူတို့ကနောင်မျိုးစစ်ကိုခြံထားခဲ့နေတဲ့အီချင်းရှိတဲ့လူတွေမဟုတ်ဘူး။အဲ့ဒါကြောင့်မလို့ဒီလိုကရင်ရအတခိုင်းလိုက်တဲ့ဘုံကြီးတွေဆိုရင်ကြည့်လိုက်အမတန်စားရှိတဲ့ကြီးဝါတွေမှာအမတန်တော်တဲ့ဆရာတော်တွေလောကီရောလောကုတ္တရာရောပညာတော်ခဲ့အမဗုဒ္ဓတက္ကသိုလ်လိုနေရာမျိုးတွေမှာအာပညာသင်ကြားခဲ့တဲ့ဆရာတော်တွေဓမ္မသရိယပြီးပြီးသားဆရာတော်တွေဒါမျိုးတွေပေါ့ဗျာဓမ္မသရိယဓမ္မသရိယပြီးပြီးသားဆရာတော်တွေလို့ဗုဒ္ဓတက္ကသိုလ်ကနေစာသင်ခဲ့တဲ့ဆရာတော်တွေလို့တိရခုဆရာတော်ကြီးရဲ့တပည့်တွေတပည့်မျိုးတွေလို့ဟိုဒီလိုအီချင်းရှိတဲ့ကိုရိုလ်တွေကိုတတ်တာဒါကအကုန်လုံးလိုက်ကြည့်လိုက်အကုန်လိုက်ကြည့်လိုက်မြို့နယ်တိုင်းမြို့နယ်တိုင်းမှာကရင်အသက်ခိုင်းနေတဲ့ဘုန်းကြီးတွေမှန်တယ်ဗျာအများစုဟာအဲ့လိုအီချင်းရှိတဲ့ကိုရိုလ်တွေအများစုကိုတတ်ခိုင်းတာများတယ်တတ်ခိုင်းတာများတယ်အကျန်တဲ့ဟာကတော့ကျန်ဟိုအနည်းစုနည်းနည်းပါးပါးလောက်ပဲပညာမတတ်တဲ့ကိုတော်နည်းနည်းပဲပါတယ်နည်းနည်းပဲပါအများစုကပညာတတ်တဲ့ကိုတော်လေးကြီးပဲအားလုံးကိုကျွန်တော်တို့မြန်မာပြည်ညီညွတ်ကြဖို့လိုပြီဗျာမြန်မာပြည်ညီကြဖို့လိုပြီကျွန်တော်တို့ကဘာသာရေးနဲ့ပတ်သက်ဘာသာရေးအခြေခံစိတ်တက်ကလေးနဲ့ညီညွတ်ကြဖို့လိုပြီပေါ့ဗျာကျွန်တော်အဓိကပြောချင်တာကတော့ဟိုညီညွတ်တဲ့အကြောင်းတရားတွေအများကြီးရှိတာဟိုညီညွတ်တဲ့အကြောင်းတရားတွေမှာတော့အခြားသောဘာသာတွေမှာကတော့ဘာသာရေးနဲ့ပတ်သက်လာရင်ညီညွတ်ကြတယ်ဘာသာရေးနဲ့ပတ်သက်လာရင်ညီညွတ်ကြတယ်သူတို့ရဲ့ညီညွတ်မှုတည်ဆောက်တာကတချို့ကစီးပွားရေးနဲ့ပတ်သက်ပြီးညီညွတ်တာရှိတယ်တချို့ကနိုင်ငံရေးနဲ့ဒါမျိုးပေါ့ဗျာစီးပွားရေးလူမှုရေးနဲ့ပတ်သက်ပြီးညီညွတ်တာတွေရှိတယ်အဲဘာသာရေးနဲ့ပတ်သက်ပြီးညီညွတ်တာတွေရှိတယ်အဲကျွန်တော်တို့ဗမာတွေအများစုကတော့ဘာသာရေးနဲ့ပတ်သက်ပြီးလည်းမညီညွတ်ဘူးဗျာစီဝါရင်းနဲ့ပတ်သက်ပြီးလည်းမညီညွတ်ဘူးဗျာနိုင်ငံရေးနဲ့ပတ်သက်ပြီးလည်းမညီညွတ်ဘူးဗျာအခြားသောဘာသာတွေမှာကတော့ဘာသာရေးနဲ့ပတ်သက်လာရင်ညီတယ်ဗျာကြံတဲ့ဟာတွေစီဝါရင်းလူမှုရေးနဲ့ပတ်သက်လို့သူတို့ကနေသူတို့စိတ်ဝမ်းကွဲတာတွေရှိခြင်းရှိမယ်သို့တော်လည်းသူတို့ယုံကြည်တဲ့ဘာသာတရားနဲ့ပတ်သက်လာရင်တော့ညီညွတ်ကြတယ်ဗျာအရင်ကညီညွတ်ကြတာသူတို့ရဲ့ဘာသာရေးကောင်းဆောင်တွေကိုအထီးမခံဘူးသူတို့ကိုးကွယ်နေတဲ့ဘာသာရေးကောင်းဆောင်တွေကိုအထီးမခံဘူးထိလာရင်လည်းပဲဒီလိုအော်တာအော်တာတကယ်တမ်းပြကဘာကြောက်အော်တာကျွန်တော်တို့လို့ဒီလို Facebook ကနေပြီးရင်အော်ရဲစင်မဟုတ်ဘူး Facebook ကနေအော်ရဲစင်မဟုတ်ဘူးအာသူတို့ကကောင်းဆောင်စင်စင်ကအော်တာဒါမျိုးကိုအော်တာအာဆရာတော်တပါးတော်အသက်ခံလေးရပြန်ပြီဆိုရင်ဒါဟိုဟာဖြစ်တယ်ဒီလိုတန်ယုံတွေကိုရောက်အောင်ပို့တယ်သူတို့ကတန်ယုံတွေကိုရောက်အောင်ပို့တယ်နိုင်ငံတကာရဲ့ဒီမီဒီယာတွေကိုရောက်အောင်ပို့တယ်အဲဒါမျိုးတွေပေါ့ဗျာကျွန်တော်တို့ဒီလိုမျိုးဆရာတော်တပါးအသက်ခံရတယ်ဆိုရင်ဒါကျွန်တော်တို့ဗမာတွေပို့တင်တာပေါ့ဗျာကျွန်တော်တို့ကတော့ဒါကျွန်တော်တို့မှာရှိနေတဲ့ရှိတဲ့အီးမေးလ်လေးတွေနဲ့အီးမေးလ်လေးတွေနဲ့ကျွန်တော်တို့ပို့တာတော့ရှိတာပေါ့ဗျာကျွန်တော်တို့ကတော့ကိုတပိုင်းတနိုင်တပိုင်းတနိုင်ဥမာအမေရိကန်တန်ယုံကအီးမေးလ်တွေတော့ဒါတို့ပို့လို့ရတာပဲအမေရိကန်တန်ယုံကအီးမေးလ်တွေတော့အင်္ဂလန်တန်ယုံအီးမေးလ်တွေတော့ဟိုဒါမျိုးတွေပေါ့ဗျာပြင်သစ်တန်ယုံအီးမေးလ်တွေတော့ဂျာမနီတန်ယုံအီးမေးလ်တွေတော့ဒ
ကျွန်တော် email တွေရှိတယ် email တွေကနေပြီးရင်ခင်ဗျားတို့အချိန်ရရင်ပို့ကြဗျာပို့ကြကျွန်တော်တို့ကတော့ဒါကိုနိုင်တဲ့လောက်ကလေးတွေတော့ပို့နေရရှိတာပေါ့ဗျာကိုပို့တဲ့အားကိုသူတို့ကြည့်လားမကြည့်လားတော့မသိဘူးကိုကတော့ပို့လိုက်တာပဲကိုကတော့ပို့လိုက်တာပဲအမှန်ကတော့ဒါမျိုးတွေလုပ်အောင်ပါဗျာအော်ရမှာဘာသာရေးနဲ့ပတ်သက်ပြီးညီညွတ်ကြဖို့လိုပြီဗျာကျွန်တော်တို့ကဘာသာရေးနဲ့ပတ်သက်ပြီးညီညွတ်ကြဖို့လိုပြီကျွန်တော်တို့ကတော့အခုကတော့မညီညွတ်တော့ဒါကိုရဲ့ကိုရွာထဲမှာကိုကကိုဖုန်းကြီးရန်ကိုဖုန်းကြီးတက်ခံရတာကိုရွာသူရွာသားစောင့်ရှောက်အောင်မှမသိဘူးအဲ့ဒီကြီးရွာသူကြီးရွာသားတွေတော့စောင့်သုံးမကြတဲ့ရွာသူရွာသားကတော့မရှိတော့ဘူးအဲ့အဲ့လိုကြီးရွာတွေနဲ့ဒီလိုဖုန်းကြီးတွေနဲ့တန်ကိုမတန်တာတန်ကိုမတန်တာတကယ်တမ်းပြောရင်တော့ဒီလိုမျိုးသွားဒီလိုမျိုးကြီးရွာတွေမှာသွားပြီးရင်ကျောင်းထိုင်ရတာဒီလိုမျိုးကြီးရွာတွေမှာသွားပြီးရင်သူတို့တွေရဲ့ရင်သွေးငယ်တွေကိုဒါဖုန်းတော်ကြီးတင်ပညာရေးကျောင်းဖွင့်ပြီးပညာတွေပေးနေရတာမတန်ဘူးပေါ့ဗျာမတန်ဘူးမတန်ဘူးတကယ်တမ်းပြောရင်တော့အင်မတန်ရင်သာဖို့ကောင်းတယ်ကျွန်တော်တို့မြန်မာတွေဒါကဒါကြီးရွာသူကြီးရွာသားတွေနေနေဆိုင်လာမဟုတ်ဘူးကျွန်တော်တို့မြန်မာတစ်မျိုးသားလုံးနေဆိုင်တယ်ဗုဒ္ဓဘာသာဝင်တစ်မျိုးသားလုံးနေဆိုင်တယ်တစ်မျိုးသားလုံးနေဆိုင်တယ်ဒါတွေကို나ကြီး나ကြီးနေုံနဲ့မကပဲနဲ့ကိုကကိုကာကွယ်ဘယ်နေရာကနေပြီးကိုကာကွယ်နိုင်မလဲဆိုတာမျိုးလေးကိုစဉ်းစားကြဖို့တော့လိုတာပေါ့ဗျာဒါတွေအင်မတန်ရုံမာတယ်အောက်တန်းကျတယ်ကျွန်တော်တို့ကတော့ရှုံးချတယ်ကန့်ကွက်တယ်ရှုံးချတယ်ကန့်ကွက်တယ်ဒီလိုလူရုံမာတယ်အမြန်ကျရှုံးပါစေဒီလိုလူရုံမာတယ်ဒီလိုလူရုံမာတယ်တူတော်ကျိုးကိုခံစားကြရပါစေဟဲ့လားဒီလိုနေရာမျိုးမှာကျွန်တော်တို့ကလူမိတ်တွေလိုတယ်ဗျာလူမိတ်လိုတယ်ကျွန်တော်တို့ကဒီလိုဟိုပြီးခဲ့တဲ့ဘက်ကကျွန်တော်ပြောခဲ့လို့ပေါ့ဗျာတကယ်တမ်းပြောရင်ဒီအေဝါခဲမှာတူဟန်ဘွားတူဟန်ဘွားကယဟန်တန်ဃာတော်တွေကိုတတ်ခဲ့တာရှိတယ်အဲ့မှာမင်းကြီးရန်အောင်လို့ပေါ်လာတယ်မင်းကြီးရန်အောင်လို့ပုဂ္ဂိုလ်မျိုးတွေကျွန်တော်တို့ကလိုယူပေါ့ဗျာကျွန်တော်တာနာကိုဖြစ်စည်းနေတဲ့ PDF အကျန်းဖြစ်လူယုံမာလူယုံမာတွေကိုပြန်တတ်ရဲတဲ့ပြန်တတ်ရဲတဲ့ပြန်ချရဲတဲ့ကျွန်တော်တို့မင်းကြီးရန်အောင်လို့စိတ်ဓာတ်မျိုးရှိတဲ့သာသနာချစ်တဲ့စိတ်ဓာတ်လူမျိုးချစ်စိတ်ဓာတ်ရှိတဲ့မင်းကြီးရန်အောင်လို့ပုဂ္ဂိုလ်မျိုးတွေကျွန်တော်တို့ဗမာတွေများများလိုပြီဗျာများများလိုပြီခုကတော့မရှိဘူးခုကတော့နာဆကလည်းမရှိဘူးနာဆကမရှိတာကတော့ကျွန်တော်တို့ကတော့အပြစ်မတင်တော့ဘူး तू ကသူ့ကျေးဇူးရှင် PDF က तू ကျေးဇူးရှင် तू ကိုတက်တန်းတိုးပေးနေတာက PDF သူ့ကိုတက်တန်းတိုးပေးနေတာက PDF ဖြစ်တာဖြစ်တဲ့အတွက်တစ်ဖက်ကနေကြည့်ရင် PDF က तू ကျေးဇူးရှင်ကြီးဖြစ်နေတယ်သူ့ရဲ့မူရင်းကျေးဇူးရှင်ကြီးဖြစ်နေတယ်သူတို့ရဲ့အာဏာတည်မြဲရေးသူတို့တွေတက်တန်းဆက်ပြီးရင်ယက်တီနိုင်ရေးတွေကဒီ PDF ကသူတို့ရဲ့တကယ်ကြည့်မဟာကျေးဇူးရှင်မဟာကျေးဇူးရှင်ဖြစ်တာဖြစ်တဲ့တွေ့သူကတော့ဘယ်တော့မှအကြံဉာဏ်တန်တန်ရှင်းမှာမဟုတ်ဘူးအကြံဉာဏ်တန်တန်ရှင်းမှာမဟုတ်ဘူးသို့တော်လည်းကျွန်တော်တို့ရဲ့ပြည်သူလူထုကပြည်သူလူထုကနာဆကကတာဝန်ရှိတဲ့နာဆကမရှင်းမြင်ပဲလို့ကျွန်တော်တို့ပြည်သူကကို့ဘာသာသာသနာထိခိုက်လာတဲ့အခါမှာငါတို့နေလဲဆိုင်တယ်ဆိုတဲ့စိတ်ဓာတ်မျိုးလေးအော်ဂျင်းထဲမှာထားပြီး PDF တွေ့တော့ငါချပဲကွာငါရရောမှာတော့ဒီလိုလာတတ်တဲ့ PDF ကိုငါတို့လက်မခံတော့ဥမာထားပါတော့ဗျာကိုကြီးရောမှာဘုန်းကြီးတစ်ပါးမှာအသက်မခံသေးခင်ငြိမ်းနေတာမျိုးကျွန်တော်တို့ကလက်ခံသေးတယ်အခုအသက်ခံရပြီအသက်ခံရပြီဆိုရင်ဘာလုပ်မလဲအသက်ခံရပြီဆိုရင်ဘာလုပ်မလဲ PDF တွေ့ရင်တော့ချမယ်ဆိုတဲ့စိတ်ဓာတ်မျိုးတော့ပေါ်ပေါက်အောင်ပါဗျာပေါ်ပေါက်အောင်ပါဘို့ကိုမျိုးကိုရောမှာဒါမျိုး PDF တွေ့လာရင်တော့ငါချတော့ပဲကွာဒီကောင်ကငါတို့ဘုန်းကြီးတော့ဒါမျိုးတက်သွားတာငါတို့ရဲ့အကြောင်းနေဆရာတော်ကိုဒီလိုတက်သွားတယ်ငါတို့ရဲ့ဒီလိုမျိုးကြတာဘုန်းတော်ကြီးတင်ပညာရေးကြောင့်ဘာကကြောင့်ဆရာတော်ကိုဒီလိုတက်သွားတယ်ငါတို့ဒီနေ့ကနေစပြီးငါတို့ကတော့မခံတော့ဘူးအားလုံးကမတရားမျိုးတွေမှာရှိနေတဲ့ဒီခုနကဘာပဲရောမော်နီကုန်းရောမော်နီကုန်းရောသူရွာသားတွေဆိုလို့ရှိရင်ဒီလိုစိတ်ဓာတ်မျိုးတွေရှိရင်တိတ်ကောင်းလာပါဗျာကျွန်တော်တို့တန်လည်းကြားမှာတော့မဟုတ်ပါဘူးဒီလိုစိတ်ဓာတ်မျိုးတွေရှိတယ်ကဲကိုအရင်တော့အသက်မခံရဘူးထားခဲ့ငြိမ်နေခဲ့တယ်ငြိမ်နေခဲ့တယ်အခုအသက်ခံရပြီကိုကြည်ရောဘုန်းကြီးအသက်ခံရပြီဥမာကိုရဲ့ကိုကြည်ရောမှာရှိနေတဲ့ဆရာမအသက်ခံရပြီကိုကြည်ရောမှာရှိနေတဲ့အုပ်ချုပ်ရေးမှုအသက်ခံရပြီဆိုရင်ကတော့ဖြင့်ဒီလိုစိတ်ဓာတ်မျိုးတွေတော့ကင်းတင်တာပေါ့ဗျာရှင်းတင်တာပေါ့ရှင်းတင်တာပေါ့ကဲတော့ဝဲဗျာနောက်ပြီးတော့ဗျာကျွန်တော်နောက်ဆုံးမိတ်ကတော့ဟိုလေးနေပဲပြောချင်ပါတယ်အဲကျွန်တော်ဆရာတော်ကြောင်ပရောင်းကြောင်ပရောင်းဆရာတော်ဥက္ကဋ္ဌကြောင်ပရောင်းဆရာတော်ဥက္ကဋ္ဌရဲ့ညီညွတ်တင်မီမြန်မာပြည်ဆိုတော့သူ့ရဲ့ကြဗျာလေးပေါ့ဗျာသူ့ရဲ့ကြဗျာလေးကြဗျာလေးဟိုတုန်းကဒါဒီမြို့ဘာသာသာသနာစောင့်ကြောရေးဖွဲ့မဘာသာရေးစီတုန်းကဒီသာသောင်တောင်မှာသူရေးထားခဲ့တာပေါ့ရှင်သက်ကအေးဒေါင်းကဆဲ့၍ပါတီစုံဘသုံးမရသည့်တွေးခွဲကြသည့်မြန်မာပြည်တဲ့ဗျာမြန်မာပြည်ကြီးကတွေးခွဲနေတာပေါ့ဗျာရှင်သက်ကအေးဒေါင်းကဆဲ့ရှင်သက်ကအေးဒေါင်းကဆဲ့ရှင်သက်ကအေးဒေါင်းကဆဲ့ဒေါင်းဆိုရင်မှတ်တာဒေါင်းဆိုရင်ကျွန်တော်တို့နိုင်ငံမှာဘယ်တော့မှအကျိုးမေးမပေးတော့ဘူးကြာကျောင်းသားခွတ်ဒေါင်းပဲပြောပြော NLD ရဲ့ခွတ်ဒေါင်းပဲပြောပြောဘယ်ခွတ်ဒေါင်းမှ
ကျွန်တော်တို့နိုင်ငံကိုအကျိုးမပြုတော့ဘူးအချိန်တုန်းကတော့ဒေါင်းဆိုတာကကျွန်တော်တို့ရဲ့မြန်မာနိုင်ငံရဲ့အစဉ်အဆက်မှာဒေါင်းဆိုတာဖျားလောင်းဥတော်မင်းဖျားလောင်းဥတော်မင်းကိုဖျားလောင်းဥတော်မင်းကိုနမူနာစာနမူနာယူပြီးရင်စာနမူနာယူပြီးရင်ကျွန်တော်တို့ပိုက်ဆံနေမှာရောကျန်တဲ့အစိုးရရဲ့တစိတ်တော်အစိုးရရဲ့နိုင်ငံတော်တစိတ်တုံးနေမှာရောဒေါင်းကိုသုံးခဲ့ကြတယ်ဒေါင်းကိုသုံးခဲ့ကြတယ်အခုဒီလို21ရာစုမှာတော့ဒေါင်းဆိုတာကဒေါင်းဆိုတာကဒေါင်းဆိုတဲ့တင်ဂေတာဟာမြန်မာနိုင်ငံကိုဖြစ်စည်းမဲ့တင်ဂေတာဒေါင်းဆိုတဲ့တင်ဂေတာဟာမြန်မာနိုင်ငံကိုဖြစ်စည်းမဲ့တင်ဂေတာဆိုတာကိုဒါမြန်မာနိုင်ငံကိုဖြစ်စည်းတယ်ကျွန်တော်တို့ရဲ့ဘာသာသာသနာကိုဖြစ်စည်းတဲ့တင်ဂေတာနိုင်ငံကိုဖြစ်စည်းတဲ့တင်ဂေတာလူမျိုးကိုဖြစ်စည်းတဲ့တင်ဂေတာဆိုတာကိုကျွန်တော်ကပြောချင်တာပေါ့ဗျာအားကြောင့်လို့ဒီကျောင်းသားတွေရဲ့ခွတ်တောင်းလမ်းကြီးခင်ဗျားတို့နောက်ကဘက်ကနောက်ခံ background အနီးနဲ့အဲ့ဒါဒေါင်းနဲ့အဲဒေါင်းပေါ်ဒေါင်းတစ်စိမ့်နေလာပြီဆိုရင်တော့အဲ့ဒါတေချာမှတ်လိုက်တော့လူရုပ်မာတွေမြတ်စွာဘုရားကဆရာကောင်းသမားကောင်းမိတ်ကောင်းဆွေကောင်းပြီးဝဲဖို့အချိန်920နှစ်ချိန်မှာခဲ့တယ်မှာခဲ့တာဘာကြောင့်လဲဒီလောက်ကောင်းနေမမီဝဲပြီးမို့ဒီလောက်ကောင်းနေဒီလောက်ဒေါင်းတစ်စိမ့်တွေတိမ့်ပြီကိုဖြစ်စည်းရဲ့ဒေါင်းတွေအားလုံးလို့ဒီမှာရှင်တက်ကအေးဒေါင်းကစိတ်ပါတီစုံဘွားသုံးမရသည်ပါတီတော်ပါတီစုံဘွားသုံးမရသည်တွေးခွဲကြသည်မြန်မာပြည်တွေးခွဲတာပေါ့ဗျာကျွန်တော်တို့ကတွေးတွေခွဲတယ်မြန်မာပြည်ကြီးကကျတော့ရှင်တက်ကအေးရှင်တက်ကဆိုတော့ဒါဒီနေရာမှာတော့ကျန်ငယ်ရေးပါတီကိုပြောတာပေါ့ဗျာကျန်ငယ်ရေးပါတီကလူတွေကလည်းပဲတကယ်တမ်းပြောရင်တော့ဒါတွေဟိုသူတို့ပါတီအနေနဲ့တော့မလုပ်သင့်ဘူးပေါ့ဗျာပါတီဝင်အနေနဲ့တော့တကယ်တမ်းပြောရင်ပါတီအနေနဲ့မဟုတ်အောင်တောင်မှပါတီဝင်အနေနဲ့ကတော့ရှေ့ဆောင်အရှေ့အနေဥဆောင်ပြီးဒီလိုနေရာမျိုးကိုလုံးတင်တာပေါ့ဗျာကျွန်တော်တို့ကတော့လုံးတင်တယ်လို့ထင်တယ်အာဒါမဲ့တို့ကတိုက်ခါကြမှာစိုးတယ်တို့ကအာဒီကောင်လေးတတ်တာငါတို့ကလည်းလူတတ်သမားတွေဖြစ်ကုန်လိမ့်မယ်ဆိုတော့အမြင်မျိုးတွေနဲ့ငါတို့အမြင်မျိုးတွေနဲ့မကကွယ်ကြဘူးဒါကကျန်ငယ်ရေးပါတီကငါတို့ကနိုင်ငံရေးပါတီကြီးဖြစ်တယ်ကြလားဟာတို့ကလူတတ်နေတာငါတို့ကတို့ကိုပြန်တတ်လိုက်လို့ရှိရင်တို့ကိုတုပြီးငါတို့ကမဲ့ရင်ငါတို့လည်းလူမဲ့ဖြစ်သွားလိမ့်မယ်အာငါတို့ကိုအပုတ်ချနေနေတဲ့လူတွေကအများကြီးဒါဆိုတော့ငါတို့ကသွားလုံးလိုက်ရင်ငါတို့ကိုဒါတို့လုံးတဲ့တို့ရဲ့ပါလို့ဘယ်လိုပြောမလဲဗျာ။ဟိုသူတို့လုပ်တဲ့လုပ်ရက်ကငါတို့ဘုံမှာခေါင်းကျလာလိမ့်မယ်။ငါတို့ဘုံမှာခေါင်းကျလာလိမ့်မယ်ဆိုတဲ့အယူဆမျိုးတွေနေကျန်ငယ်ရေးပါတီကလူတွေကလည်းပဲရှောင်းနေတာပေါ့ဗျာ။ရှောင်းနေတာဖြစ်တဲ့တွေ့တာသူတို့ကလည်းမလုပ်ဘူးပေါ့ဗျာ။ပါတီတွေလည်းအများကြီးရှိတယ်။ဒီပါတီတွေအများကြီးရှိတယ်။အခုဒီပါတီတွေကပါတီတွေအခုဆိုလို့ရှိရင်မှတ်ပုံတင်ထားတဲ့ဒါနာဆာကလက်ထက်မှာမှတ်ပုံတင်ထားတဲ့ပါတီတွေအများကြီးရှိတာပဲသို့တော်လည်းဒီလိုရဟန်းတန်ဃာတို့ရေအသက်ခံရတဲ့ခါရင်းမှာဘယ်ပါတီကမှဝန်ထဲကြောင့်ဒါစိတ်မကောင်းတော့ရှိမှာပေါ့ဗျာအဲစိတ်မကောင်းပြီးတာပဲတွေ့ရရင်မြင်ရရင်ပြီးတာပဲကြလားဘာမှထားမပြောကြဘူးပေါ့ဗျာဘာမှပြောကြဘူးကန့်ကွက်တာလည်းမတွေ့ရဘူးကန့်ကွက်တာလည်းမတွေ့ရဘူးကျွန်တော်ကတော့တခါအသက်ခံရရင်တပါးတက်ပြောနေရပါဗျာပြောတယ်ကျွန်တော်ကတော့ပြောနေမှာနောင်လဲပြောနေဦးမှာပဲနောင်လဲပြောနေအောင်ဒီလိုရဟန်းတန်ဃာတို့ရေအသက်ခံရတယ်အသက်ခံရတယ်PDF ဆိုတာလူယုံမာတွေအမတန်ယုံမာတာရစ်စက်တာအောက်တန်းကြတာအောက်တန်းကြတာလူသိမ့်မရှိတဲ့လူကနွားတွေလူအရေးဂျုံတွေလူအရေးဂျုံတွေတကယ်တော့ဒီမိုကရေစီအရေးဂျုံတွေအရေးဂျုံတွေဆိုတာတော့ကျွန်တော်တို့ကတော့ပြောရမှာပေါ့ဗျာတကယ်တော့စစ်ဝါဒီတွေဟိုစစ်အာဏာရှင်လို့ပြောနေတယ်သူတို့ကစစ်အာဏာရှင်တွေအစာပေါင်းတောင်းနဲ့ထောင်နဲ့ချီပြီးရင်သူတို့ကဆိုးရတဲ့လူတွေဒါကတော့ဒါဟိုဆရာတော်ဦးကိုညာကြောက်ပြောင်းရေးထားတာပေါ့ဗျာချင်းတက်ကအဲဒေါင်းကဆဲရပါတီစုံပွားသုံးမရသည်တွေးခွဲကြသည်မြန်မာပြည်တရုတ်ကဆွဲမာမူဆဲလက်ဒီမိုအကြောင်းပြဇောင်းထားကြ၍အချင်းချင်းချတေကြရသည်ပိန်လွန်းလှသည်မြန်မာပြည်တဲ့ပိန်လွန်းလှသည်မြန်မာပြည်ဒါကျွန်တော်တို့မြန်မာပြည်ရဲ့အနေထားပေါ့ဗျာမြန်မာပြည်ရဲ့အနေထားတွေကတော့တရုတ်ကဆွဲမာမူဆဲလက်တရုတ်ကဆွဲမာမူဆဲလက်ဒီမိုအကြောင်းပြဇောင်းထားကြ၍အာဒါကြတရုတ်ကဆွဲမာမူဆဲတရုတ်ကဆွဲကြလားမာမူဆဲလဲကြလားတရုတ်ကဆွဲဆိုတာတရုတ်ကတော့လူလဲဆွဲတယ်ပစ္စည်းဥစ္စာကိုလဲဆွဲတယ်တရားဇာတာတွေကိုလဲဆွဲတယ်ကြလားအကုန်လုံးကျွန်တော်တို့နိုင်ငံရသမျှကိုတရုတ်တရားတော့အကုန်ယူနေတာအကုန်ယူနေတာရသမျှတရားဇာတာဒီလိုတိုင်းရင်းသားတပုံတွေရှိတဲ့နေရာတွေမှာအခုရင်းနှံတွင်းနေရင်းနှံတွင်းနေမှာရှိနေတဲ့ရင်းနှံတွေကိုဘဲကောင်းနေရနေပြီးအောက်နေရတယ်အဲ့တရုတ်တွေကလားတွေပဲတရုတ်တွေကလားတွေပဲရင်းနှံတွေရအောင်ယူတယ်ရအောင်ဆွဲတယ်ကားကိုရအောင်ဆွဲတယ်ကြောင်မီးသွေးရအောင်ဆွဲတယ်ကျွန်တော်တို့နိုင်ငံအသက်တူတွေရအောင်ဆွဲတယ်ဘလောက်ကြီးတပုံထနေနေကြလားနာဝတာနာဖစေဆိုးရအုပ်ချုပ်နေတဲ့ချိန်မှာလည်းပဲစေဆိုးရနဲ့တက်အောင်ပေါင်းပြီးရင်တရားဇာတာကိုရအောင်ဆွဲသွားကြတယ်လူတွေကိုရအောင်ဆွဲသွားကြတယ်
ခုလဲဆွဲနေတာပဲအခုလဲ PDF ပေါ်လာရင် PDF ကို PDF နဲ့ပေါင်းပြီးရင် PDF နဲ့ပေါင်းပြီးရင်သူတို့စီးပွားရေးကိုရအောင်လုပ်တယ်အာဟိုဘက်မှာကျတာ KNU ပဲရှိနေနေကျလားဩဘယ်လိုပြောအောင်လဲဗျာ KNU ပဲရှိနေနေ KNBB ကြားပရက်တီပဲရှိနေနေအကြားသဘုံတွေပဲရှိနေနေအဲ့သဘုံတွေဟာအကုန်လုံးတရုတ်နေပေါတရုတ်နေတွေ့လာလို့ရှိရင်အကုန်လုံးဖင်ခံကြတာအကုန်လုံးဖင်ခံကြတာအကုန်လုံးသင်္ကန်ပြီးရင်အကုန်လုံးရှိသမျှကိုအကုန်လုတ်ခွင့်ပေးကြတာလုတ်ခွင့်ပေးကြတာအားကြောင့်မတရုတ်ကဆွဲမာမူဆဲလဲမာမူကဒါမွေကလားတွေဆဲတာပေါ့ဗျာအခုဒီမှာဆိုလေလာဆဲလို့ပေါ့ဗျာအကုန်လုံးဆဲသူတို့ဆဲသမျှကိုဗမာတွေကနောက်ကရောယောင်ပြီးဆဲရောယောင်ပြီးဆဲဘာမဟုတ်တဲ့ဒီလိုမာရဝိဇ္ဇာဖျားကြီးဟိုတာဖြစ်တာကစားဒါမျိုးတွေပေါ့ဗျာကျွန်တော်တို့ကတော့မာရဝိဇ္ဇာဖျားကြီးကိုဘယ်လောက်ပဲဆဲဆဲဘယ်လောက်ပဲကဲ့ရဲ့ကဲ့ရဲ့ဒါပေမဲ့ဒီနေ့ဖျားဘူးနေတဲ့လူတွေကိုတွေ့ရတာတော့စိတ်ချမ်းသာပါလေစိတ်ချမ်းသာပါတယ်ဒါကတော့ဟိုဘာသာတရားမြတ်လို့တဲ့လူတွေဟာဒီတောနေမြို့မှာဆိုရင်တော့ဟိုမြို့ပေါ်ကလူတွေကတော့ဒါတော်တော်များများရှိသေးတယ်လို့ပြောမှာပေါ့ဗျာတောနေမှာကတော့ရိမ့်ကုန်ကြပြီတောနေမှာကတော့ယောက်ျားလေးမှန်သမျှရိမ့်ကုန်ပြီရိမ့်ကုန်ပြီဘာကြောင့်လဲယောက်ျားလေးမှန်သမျှဘုန်းကြီးเจ้าမရောက်ဘူးလေဗျာဘုန်းကြီးเจ้าရောက်တယ်ဆိုတာဟုတ်ကိုရင်ဘဝကိုရင်ဝတ်တဲ့၄-၅ရက်ပဲကိုရင်ဘဝကိုရင်ဝတ်တဲ့၄-၅ရက်ပြီเจ้าမရောက်တော့ဘူးเจ้าဘယ်ချိန်ရောက်လဲအလူဝဲမှာအလူဝဲမှာသူများထမင်းကျွေးသွားစားတဲ့ချိန်ရောက်မယ်သွားစားတဲ့ချိန်ရောက်မယ်ဒါမျိုးပေါ့ဗျာသွားစားတဲ့ချိန်ရောက်မယ်အဲအတူပါရှိရင်ရောက်မယ်အဲဒါပဲဒီလိုချိန်ရလွဲလို့ကြံတဲ့ချိန်ကိုမရောက်ဘူးတော့ဘုန်းကြီးရဟန်းတန်ဃာကိုပလေသာဟုဆိုတာဘုန်းကြီးရဟန်းတန်ဃာရဲ့ဆုံးမဩဝါဒကိုလည်းဘယ်တော့မှမခံယူကြဘူးမခံယူကြတော့ဘူးမခံယူကြတဲ့လူကအများစုဖြစ်သွားပြီတောတွေမှာတောတွေမှာအဲဘုန်းကြီးရောက်တယ်ဆိုတာကအမျိုးသမီးအ ਨੇ စုပေါ့ဗျာတချို့ဆိုရင်ဝယ်တင်းလေးတွေဝယ်တင်းလေးတွေရှိကြတဲ့ဒီလိုမျိုးပဋ္ဌာန်းတို့ဓမ္မစစ်ကြာတို့ဒီလိုရွတ်တဲ့အမျိုးသမီးအ ਨੇ စုကလွဲလို့ကြံတဲ့လူကဘုန်းကြီးကြောင့်မရောက်ဘူးဘုန်းကြီးเจ้าကိုမရောက်ဘူးမရောက်တော့ရိုင်းတာပေါ့ဗျာအခုမရရာမြို့နယ်လာမရရာမြို့နယ်မော်နီကုန်းကြီးပါလို့မရရာမှာလူရိုင်းတွေအများကြီးပဲမရရာမှာလူရိုင်းတွေအများကြီးပဲပဋိင္ကြီးတို့ဘာလို့မလဲလူရိုင်းတွေအများကြီးပဲဘာကြောင့်လဲဘုန်းကြီးရဟန်းတန်ဃာနေနည်းစားမှုမရှိဘူးဘုန်းကြီးရဟန်းတန်ဃာကိုတငယ်ချင်းပေါင်းပေါင်းနဲ့တငယ်ချင်းပေါင်းပေါင်းနဲ့သူတို့အကျိုးရှိမှာဟိုတာဖြစ်တယ်အဲ့ဒါဆိုတော့ရဟန်းတန်ဃာကိုလေးစားကောင်းမဲ့မသိတော့ဘူးတာမန်လူသူ့လုံးငါလိုပဲသူ့လုံးငါလိုပဲနေတယ်သူ့လုံးငါလိုပဲစစ်ဆန်ပြီးရဲ့အဲဒါသက်စရာရှိတော့လေသူလုံးဟာလိုထင်မိတတ်တာပေါ့ဗျာသူလုံးဟာလိုထင်မိတတ်တာတတ်တော့တကယ်တမ်းပြောရင်ဒီလိုမျိုးပညာတတ်တကယ်တမ်းပညာတတ်တယ်စေတနာဝါသနာနဲ့နာနာသုံးတာနဲ့ဟိုပြည်သူကိုအလုတ်ကျွေးပြုတ်နေတယ်ကိုတိုင်းပြည်ကိုအလုတ်ကျွေးပြုတ်နေတယ်ဒီလိုဆရာတော်မျိုးတွေကိုတတ်ဖို့လေဝင်မလေးပဲနေရေးရစစ်စစ်တတ်ကြတာပေါ့ဗျာဒါဘာကြောင့်လဲဆိုလို့ရှိရင်ဒီမိုအကြောင်းပြဇောင်းထကြ၍ဒီမိုအကြောင်းပြဒါဒီမိုကရေစီကိုအကြောင်းပြတာဒီမိုအကြောင်းပြဇောင်းထကြ၍အချင်းချင်းချသေကြရသည်ပိန်လန်းလာသည်မြမပြီးဒါအခုအချင်းချင်းချတာပေါ့ဗျာအခုအချင်းချင်းတိုက်နေကြတာဟိုတက်မတော်ကသွားရှင်းလည်းပဲသေရတာပဲသို့တော်လည်းဒါတဘုံသေးတာကတော့ကျွန်တော်တို့တော့ဝမ်းမနေနဲ့အချင်းချင်းချတာတော့မှန်တယ်သို့တော်လည်းပဲတဘုံကတော့တဘုံထတာတဘုံထမှတော့သေသေးမှာပဲတဘုံထမှတော့ဒါအတက်ကတက်ရမှာပဲတဘုံထနေတဲ့ကောင်ကသွားကြည့်နေတယ်အစိုးရကတော့ဒီနတ်ဆာကအစိုးရမြမတက်မတော်တော့ရှိတာပေါ့ဗျာတဘုံတွေကိုထိုင်ကြည့်နေတာတဘုံတွေကိုထိုင်ကြည့်နေတာသူ့မထီမထင်းရတာထိုင်ကြည့်နေတာသူ့နည်းနည်းထိလာရင်တော့သူကသွားတွေ့တာပေါ့အာသူ့မှာဘာမှလွားမထီဘူးဆိုလို့ရှိရင်တော့တကယ့်ကိုတကယ့်ငကားကြီးပဲငကားကြီးပဲငကားကြီးဥပုသ်ဆောင်နေသလိုပဲဖះလောင်းဖះလောင်းငကားပဲဥပုသ်ဆောင်နေသလိုပဲဟိုဖះလောင်းငကားပဲဥပုသ်ဆောင်လာတော့သူ့ထီလည်းမချဘူးသူကတော့သူ့နာသူ့နည်းနည်းသူ့ရဲ့အာချုပ်ချာအာနာသူ့အာနာကိုနည်းနည်းထီပါလာရင်တော့သွားချတာပေါ့ဗျာနောက်တစ်ခုကဘိုးစဉ်ပေါင်းစဉ်သွေးမစွပဲဘာသာမြန်တို့ဂုံမညို့လဲသင်္ကန်းအယောင်မြင်တိုင်းဟောင်းသည်ရင်နာလသည်မြမာပြီးတဲ့ဘိုးစဉ်ပေါင်းစဉ်သွေးမစွပဲဘာသာမြန်တို့ဂုံမညို့လဲကြလားဘိုးစဉ်ပေါင်းစဉ်သွေးမစွပဲဆိုတာကျွန်တော်တို့ကသားစဉ်မြေစဉ်ဘိုးစဉ်ပေါင်းစဉ်ကျွန်တော်တို့ကဘာသွေးမှမရောပဲနေကြလားကိုယ့်ဘာသာကိုယ့်သာသနာကိုမျက်မျက်နှုံနှုံနေကိုယ့်ရဲ့လူမျိုးဂုံတိတ်ခါကြလားကိုယ့်ရဲ့လူမျိုးဂုံတိတ်ခါကိုယ့်သာသနာရဲ့ဂုံတိတ်ခါအညိုအနွမ်းမခံပဲနေနေလာခဲ့တဲ့ကျွန်တော်တို့ငါတို့ကျွန်တော်တို့ရဲ့သားစဉ်မြေစဉ်လူမျိုးတွေကအခုကျတော့တင်ငန်းအယောင်မြင်းနှိမ်ဟောင်းတီဂျင်နာလတီမြန်မာပြည်အခုကတော့တင်ငန်းအယောင်မြင်းနှိမ်ဟောင်းတီဂျင်နာလတီမြန်မာပြည်ဆိုတာအခုတင်ငန်းအယောင်မြင်းနှိမ်ရဟတာငါတို့တွေကိုအခုဒါဟိုဗီဒီယိုဖိုင်တစ်ဖိုင်ကျွန်တော်မနေ့ပြန်တော့မနေ့ပြန်တော့ကျွန်တော်အဲ့ဒါလေးပြအောင်ပဲဗျာအာတန်ငါတို့တန်ငါလူမဲ့တူတူကတော့ကုသရခြင်းလို့ကုသရရင်တန်ငါမလူနေနွားပဲသွားလူကျလားနွားသွားကြွေးမှာပေါ့အခုခေတ်ရဟန်းတန်ဃာအများစုကရဟန်းတန်ဃာတို့တွေကဘာမှအကျင့်စာရိတ္တမရှိကြတော့ဘူးလို့ဘာဘူးပြောနေရဆိုတာအဲ့ဒါသင်္ကန်းအယောင်မြင်းနှိမ်ဟောင်းတာ
တင်ငန်းရောင်မြင်နှိမ်အောင်တာအဲ့တန်ငါကိုစော်ကားတာတကယ်လည်းပြောရင်တော့တန်ငါကိုစော်ကားတာအဲ့လိုဗီဒီယိုတွေရိုက်ပြီးရင်သာသနာကိုတိတ်ခါချတာပေါ့ဗျာသာသနာကိုတိတ်ခါချတယ်သာသနာကိုတိတ်ခါချတယ်သာသနာကိုစော်ကားတယ်စော်ကားတယ်နောက်မျိုးစစ်တွေရဲ့စိတ်ထဲမှာဘုန်းကြီးတွေကိုမကြည်ညိုအောင်ဘုန်းကြီးရဟန်းတန်ငါတွေကိုလူကျင်တန်းကျင်သိမ့်မရှိအောင်ဒီလိုဗီဒီယိုတွေရိုက်ပြီးရင်ဆွဲဆောင်တာပေါ့ဗျာဆွဲဆောင်တာအဲ့တော့ဘိုးစဉ်ပေါင်းစဉ်သွေးမစစ်ပဲဗာသာမြန်တို့ဂုံမညိုးလဲတင်ငန်းအောင်မြင်နှိမ်ဟောင်းဒီရင်နာလာဒီမြန်မာပြည်ရာကျော်ပါတီဆုံဆုံညီဆုံဆုံဆုံညီပြီမြန်မာပြည်ဖွာဇာတိသားတို့သွေးကွဲခွေးဆွဲဖြစ်စမြဲမှုခွေးမဆွဲအောင်တတိဆောင်ရဲ့ညီညွတ်တင့်ပြီမြန်မာပြည်တဲ့ဒါဆရာတော်ကြောက်ပြောင်းဆရာတော်ဥကိုအိမ်ဒါကြောက်ပြောင်းရေးထားတာပေါ့ဗျာအဲ့ဒါဒီရာကျော်ပါတီဆုံဆုံညီပြီမြန်မာပြည်မြန်မာမျိုးဖွဲ့ဇာတိသားတို့သွေးကွဲခွေးဆွဲဖြစ်စမြဲမျိုးပဲသွေးကွဲခွေးဆွဲဖြစ်စမြဲမျိုးအခုသွေးတွေကွဲတာပေါ့ဗျာမြန်မာချင်းချင်းသွေးကွဲတော့သွေးကွဲတော့ရွာသူရွာသားချင်းသွေးကွဲတာအခုမညီညွတ်ဘူးညီညွတ်ဒီဖုန်းကြီးတစ်ပါးတော့မှမကာကွယ်နိုင်ဘူးဆိုတာဒါသွေးကွဲတာပဲသွေးကွဲတာပဲဘာကြောင့်လဲဆိုတော့သွေးကွဲတော့တရားကိုချင်းချင်းကမညီတော့တက်ချင်တဲ့ကောင်အေးအေးသေးသေးလေးလာတက်သွားအောင်ပဲလာတတ်တော့ပဲရွာသူရွာသားတွေဒါလည်းညီညွတ်နေတယ်ဆိုရင်ရွာသူရွာသားတွေဒါလည်းညီညွတ်နေတယ်ကျွန်တော်တို့နိုင်ငံသားတွေဒါညီညွတ်ကျွန်တော်တို့မြန်မာတွေဗမာတွေဒါညီညွတ်နေတယ်ဆိုလို့ရှိရင်ဘယ်ကရင်အရမှဝင်လို့မရဘူးဘယ် PDF ကမှဒီလိုလာတတ်လို့မရဘူးပေါ့ဗျာအခုတော့သွေးကွဲခွေးဆွဲဖြစ်စမြဲမှုသွေးကွဲတာသွေးကွဲတော့ရွာသူရွာသားချင်းချင်းလည်းမညီဘူးရွာမှာအင်ဂျီတရားရှိတယ်ဆိုပေမဲ့အင်ဂျီတရားကမညီညွတ်ဘူးအင်ဂျီတရားကမညီညွတ်ဘူးဒါမျိုးပေါ့ဗျာတယောက်နဲ့တယောက်စည်းလုံးမှုမရှိဘူးကောင်းတဲ့နေရာမှာမစည်းလုံးမကောင်းတဲ့နေရာမှာကျတော့စည်းလုံးတယ်မကောင်းတဲ့နေရာမှာအငြိမ်နေရမယ်လက်ခုပ်တီးရမယ်ဆိုတော့မဟုတ်တဲ့ဟာတွေလက်ခုပ်တွေတီးတယ်အဲ့ဒါမျိုးကိုညီးတယ်အာတန်မုန်းတီးကြရေးဆိုရင်ထပြီးတန်မုန်းတီးတယ်အဲဒါမျိုးတွေပေါ့ဗျာအမဟုတ်တဲ့နေရာမှာတော့ဒီညီညွတ်ကြတာပေါ့ဗျာတကယ်ဟုတ်တဲ့နေရာကိုရက်ရွာကိုကာကွယ်ရမယ့်နေရာကိုဘာသာသာသနာကိုကာကွယ်ရမယ့်နေရာကိုလူမျိုးကိုကာကွယ်ရမယ့်နေရာအကိုဆရာဆရာမကိုရဲ့အုပ်ချုပ်ရေးမှုကိုကာကွယ်ရမယ့်နေရာမျိုးမှာကြတော့ညီညွတ်မှုမရှိကြဘူးဗျာသွေးကွဲတာပေါ့အဲ့တော့သွေးကွဲတာခွေးဆွဲခံရတယ်အုပ်ချုပ်ရေးမှုတွေတတ်ခံရတာဘာဖြစ်လဲရက်သူရွာသားလည်းတတ်ခံရတာပေါ့ရက်သူရွာသားတွေကလည်းသူတို့မကြိုက်တဲ့လူတွေဆွဲပြီးတတ်သွားတာပဲတတ်သွားတာပဲနောက်တစ်ခုဆရာအကြောင်းတွေမဖွင့်ရဘူးဒါအခုအကြောင်းတွေမဖွင့်ရငါတို့ရက်ရွာမှာဒီလိုအကြောင်းမဖွင့်ရအောင်ဆရာဆရာမတွေကိုလာပြီးရင်ချိန်ချောင်းနေတဲ့လူတွေတွေ့ရင်ငါတို့မခံဘူးဟာဆိုတဲ့စိတ်ဓာတ်မျိုးချစ်စိတ်ဓာတ်မျိုးမရှိဘူးငါတို့ဘုန်းကြီးကိုတိုက်ရင်မခံဘူးငါတို့ဆရာဆရာမကိုထိရင်မခံဘူးငါတို့ရဲ့အုပ်ချုပ်ရေးမှုတွေကိုထိရင်မခံဘူးငါတို့ရွာသူရွာသားကိုထိရင်မခံဘူးဆိုတော့မျိုးချစ်စိတ်ဓာတ်မျိုးကလုံးဝကိုမရှိကြတော့ဘူးဗျာလုံးဝကိုမရှိကြတော့လုံးဝကိုမရှိကြတော့အင်မတန်မှအတ္တဆန်တကူကောင်းဆန်တဲ့လူမျိုးကျွန်တော်တို့ဗမာလူမျိုးอ่ะတကယ်အခြားသောလူမျိုးတွေမှာတော့မဟုတ်ဘူးဗျာခရစ်ယာန်ဆိုလဲခရစ်ယာန်မို့လို့ဒီလိုမျိုးကျန်တဲ့အစ္စလာမ်ဆိုလဲအစ္စလာမ်မို့လို့ဘာသာရေးနဲ့ပတ်သက်လာရင်ညီညွတ်လိုက်ကြတာဘာသာရေးနေသူတို့ရဲ့ဘာသာရေးဆရာတွေကိုအထိမခံဘူးသူတို့ရဲ့ကြီးသူတို့ခရစ်သူတို့ရဲ့ဘယ်လိုပြောအောင်လဲဗျာဒီလိုမွတ်စလင်ရွာတွေမှာရှိနေတယ်သူတို့ကြီးပါအုပ်ချုပ်ရေးမှုတွေသူတို့အထိမခံကြဘူးအဲသူတို့ရဲ့ရွာသူရွာသားကိုအထိမခံကြဘူးအမကလားတကောင်ကသူနေသူတို့ကလားတယောက်ယောက်ကိုလူတယောက်ကလက်တင်းနဲ့ထိုးနေတာပဲဖြစ်နေနေရိုက်တက်နေတာပဲဖြစ်နေနေတွေ့ရင်ဘယ်ကလားမှယက်ကြည့်မနေဘူးဘယ်ကလားမှယက်ကြည့်မနေဘူးတိတိမတိတိဝင်တာပဲဝင်ပါတာပဲတိတိမတိတိဝင်ပါတာပဲကျွန်တော်တို့ဗမာကတော့ဘုန်းကြီးတက်ခံရတာကိုတောင်းမှာဝင်မပါဘူးဗျဘုန်းကြီးတက်ခံရတာကိုတောင်းဝင်မပါပဲနေဒီလိုရက်ကြည့်နေနေတဲ့လူမျိုးတွေဗျာအင်မတန်မှကိုကျွန်တော်တို့ရဲ့လူမျိုးရဲ့အဆင့်တန်းကဟိုးပဲ0ကိုရောက်သွားပြီကျွန်တော်တို့လူမျိုးရဲ့ဂုံတိတ်ခါအဆင့်တန်းညီညွတ်မှုအဆင့်တန်းကဟို0ကိုရောက်သွားပြီကြည့်ပြောနေတာအဲကြောင့်ဒီမှာဆရာတော်ကရေးထားတာရာကျော်ပါတီဆုံဆုံညီပြီမြန်မာမျိုးဖွာဇာတိသားတို့သွေးကွဲခွေးဆွဲဖြစ်စမြဲမှုသွေးခွေးမဆွဲအောင်တတိဆောင်ရညီညွတ်တဲ့မြန်မာပြည်ဆိုတော့ဆရာတော်ဥက္ကဋ္ဌကကြောက်ပြောင်းရေးထားတဲ့ဆရာဟိုစာပေကလေးတွေကျွန်တော်ပြောရင်းနဲ့ကျွန်တော်ဒီအုပ်ချုပ်ပါတယ်ဗျာအားလုံးကျွန်တော်မြန်မာပြည်ညီညွတ်ကြဖို့လိုပါပြီညီညွတ်ကြဖို့လိုပါပြီရခဲ့တဲ့လူဘဝရခဲ့တဲ့လူဘဝကြုံခဲ့တဲ့သာသနာကြုံခဲ့တဲ့သာသနာနေလဲရခဲ့တဲ့လူဘဝလဲရတယ်ကြုံခဲ့တဲ့သာသနာနေလဲကြုံရတယ်ကျုံရတယ်ကျွန်တော်တို့ကတကယ်တမ်းပြောရင်တော့သရတရားနေလေဖရာတရားတန်ခါယတနာ၃ပါးကိုကျွန်တော်တို့ကြီးညိုတက်တဲ့ကြီးညိုဆန်းအားရှိတဲ့လူဖြစ်ခွင့်လဲရတယ်ဗျာတရားတော်တွေလဲနာကြားခွင့်ရတယ်ကျွန်တော်တို့မရတာပန်းစီတဘာကိုဒုံလဘောရခဲ့တဲ့အခုအသက်ခံလဲရတဲ့ဆရာတော်လိုရခဲ့တဲ့ယဟန်ဘုရားကိုမရတာတစ်မျိုးပဲရှိတယ်တစ်မျိုးပဲရှိတယ်
ဒါလေးကိုကိုကရဟန်းမရခဲ့တဲ့ရဟန်းဘုရားကိုကိုမယူနိုင်အောင်တောင်းမှာဒီလိုရခဲ့တဲ့ရဟန်းဘုရားကိုယူထားတဲ့ရဟန်းတန်ခါတပါးကိုတော့ငါတို့မှကာကွယ်ဆောင်ရှောက်အောင်မဲ့တာဝန်ငါတို့မှအသီးသီးရှိတယ်ငါတို့မှတာဝန်ရှိတယ်ဒီလိုအသက်ခံရရင်လည်းငြိမ်မနေသင့်ဘူးငြိမ်မနေသင့်ဘူးပါးစပ်ကလေးတော့ဟာသင့်တယ်ပြောသင့်တယ်ဆိုတော့အောက်ထည့်ဆုံးအနည်းဆုံးဒီလောက်ကလေးတော့ရှိသင့်တာပေါ့ဗျာဒါတွေစွမ်းနိုင်တယ်ဆိုရင်တော့ငါတို့ဘုန်းကြီးတက်ခံရပြီငါတို့ရွာမှာဒီလိုတက်ခံရပြီလာခဲ့တဲ့နောက် PDF တွေ့လာခဲ့တဲ့ဆိုတဲ့စိတ်ဓာတ်မျိုးငါတို့ရွာကိုလာခဲ့တဲ့ငါတို့ရက်ွက်တဲ့ကိုလာခဲ့တဲ့ငါတို့ပြုတ်နေတဲ့ကိုလာခဲ့တဲ့လာရင်တော့ငါတို့ကဒီ PDF ဆိုတဲ့ကောင်တွေကိုငါတို့ချမယ်ဟေးဆိုတဲ့စိတ်ဓာတ်မျိုးရှိသင့်ပြီဗျာခင်ဗျားတို့ထောင်ကြမှာပေါ့မကြောက်ကြသမ်းမှာလေဗျာထောင်ကြမှာမကြောက်ကြသမ်းမှာလေဒီနတ်ဆရာကနတ်ဆရာကဒီလိုနတ်ဆရာမှာမဟုတ်ပါဘူးဗျာကျွန်တော်တို့မြန်မာနိုင်ငံမှာဘယ်ကောင်းဆောင်တက်လာတက်လာလူငယ်ချမ်းသာတွေကအမြဲတမ်းပေးမှာဘယ်ကောင်းဆောင်တက်လာတက်လာဒါကကျွန်တော်ပြောရတယ်ကျွန်တော်ကမြေကြီးလက်ခတ်မလဲပြောရတယ်ဘယ်ကောင်းဆောင်တက်လာတက်လာနာမည်သိလို့ခြင်းတာနာမည်သိလို့ခြင်းတာအာသူကသဘောထားသိကောင်းတာစိတ်သဘောထားသိကြီးတာအာဒီလိုမျိုးဒီလိုဘယ်လိုပြောမလဲဗျာနာမည်လို့ခြင်းနဲ့လူတွေကအများစုကနာဒီလိုတက်လောင်တက်လာမဲ့လူကဒီလိုပဲတက်လာမှာဒီလိုတက်လာမှာဒါကကျွန်တော်တို့ကအစင်လာဖြစ်နေပြီစင်လာဖြစ်နေပြီအာဘယ်တော့ကလည်းပဲဘယ်လိုလုပ်ခဲ့တာအာဘယ်သူတော့ကလည်းဘယ်လိုလုပ်ခဲ့တာဟာသမ္မာယုသိသိလက်ထက်မှာဘယ်လိုအာဒါကဘုရင်မူကြီးမရောက်လည်းလက်ထက်မှာဘလို့လွတ်ခဲ့တာလူငယ်ချမ်းသာတွေနဲ့နောက်ဆိုရင်လူငယ်ချမ်းသာကနေ့တိုင်းတောင်ရှိရင်ရှိမှာနောက်ဆိုရင်လူငယ်ချမ်းသာကနေ့တိုင်းရှိရင်ရှိမှာဒါကပြောလို့မရဘူးနောက်ဒါလေဘုရင်မူကြီးမရောက်လည်းဒါလေရွေးကောက်ပွဲနဲ့တက်လာပြီးဝင်းကြီးကျုပ်တွေသမတတွေများဖြစ်လာခဲ့ရင်ကျွန်တော်တို့နိုင်ငံမှာလူငယ်ချမ်းသာဆိုတာနေ့တိုင်းရှိမှာနေ့တိုင်းရှိမှာခင်ဗျားတို့မပူနဲ့ရေပေါက်တော့တနည်းမှာရေပေါက်360ဟိုဘယ်လိုရှိတယ်ဆိုရင်360ပေါ့ဗျာဒါမျိုးပေါ့ကြလား12လရာသီရှိတယ်12လအကုန်လုံးကကျွန်တော်တို့မှာ12လရာသီပွဲတော်တွေရှိတယ်အဲအဲ့ပွဲတော်တွေတွေလည်းအကုန်လုံးသူတို့လူငယ်ချမ်းသာတွေပေးမယ်အာကျန်တဲ့မူဆလင်တွေရဲ့အဲ့နေ့တွေတို့ခရစ်စမတ်နေ့တွေတို့အကုန်လုံးအဲ့နေ့တွေမှာလည်းလူငယ်ချမ်းသာခွင့်တွေပေးမှာအဲ့လိုကြောက်နေကြတယ်မှာနေကိုယ့်ဘာသာသာသနာထိခိုက်လာရင်တော့ခြားကြပါတုံ့ပြန်ကြပါလို့ပဲကျွန်တော်ပြောချင်တယ်ဗျာကဲဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဘာသာသာသနာချစ်မြတ်လို့ပြီးစောင့်ရှောက်နေတဲ့လူမျိုးတွေထိကြပါစေလို့ကျွန်တော်မျှော်လင့်ပါတယ်ဗျာ